မင်္ဂလာပါခင်ဗျာကျွန်တော်ကတော့ဇွဲတက်ပါ DPP ရုပ်မြင့်တန်ကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာပါထိုင်းအစိုးရရဲ့တရားမဝင်အလုပ်သမားပပျောက်ရေးရက်120စီမံချက်အရဇွန်လပထမပတ်လောက်ကစလို့ထိုင်းနိုင်ငံအတွင်းမြန်မာအပါအဝင်ရွှေပြောင်းလုပ်သမားအများပြားလုက္ကိုင်တဲ့လုပ်ငန်းခွင်တွေနေထိုင်တဲ့နေရာတွေမှာလိုက်စစ်ဆေးပြီးဖမ်းဆီးနေပါတယ်ထိုင်းနိုင်ငံနေရာအနက်မှာဇွန်လ5ရက်ကစလို့ဇွန်လ17ရက်အထိစာရွက်စာတမ်းထောက်ထားမဆုံးလို့ဖမ်းဆီးခံရတဲ့မြန်မာအပါအဝင်အင်းနီချင်းနိုင်ငံတချို့ကရွှေပြောင်းလူသမားဥယေဟာအယောက်300ကျော်ရှိလာပြီးအဲ့ဒီထဲမှာမြန်မာလူသမားအယောက်280နီးပါးလောက်ပါဝင်တယ်လို့အလူသမားရေးလှုပ်ဆောင်သူတွေစီကနေသိရပါဗျ။မြန်မာနိုင်ငံမှာမဖြစ်မနေစစ်မှုထမ်းရမယ်ပြည်သူစစ်မှုထမ်းဥပဒေနဲ့ပြည်တွင်းရေးမငြိမ်မသက်မှုတွေကြောင့်ထိုင်းနိုင်ငံကိုတရားမဝင်လမ်းကြောင်းကနေရွှေပြောင်းလာရပေမဲ့တရားဝင်ဖြစ်ဖို့ထိုင်းအစိုးရကအသစ်လုပ်ပေးမယ်ပန်းရောက်ကအထောက်အထားကိုစောင့်ဆိုင်းနေရတယ်လို့အလူသမားတက်ကပြောပါဗျ။အများဆုံးကလည်းလို့ဒီတရားမဝင်လို့သားတွေဖမ်းနေတယ်ဗျာတစ်ဖက်ကလည်းဟိုဖမ်းရောက်ကလက်ကိုက်ပေးရမယ်ဆိုတော့တစ်ဖက်ကမိသားတစ်ဖက်ကရှေမုတ်ဖြစ်နေတယ်အဲ့တော့ကိုကလည်းအချင်းတွေကိုကြည့်ရှောင်ကြည့်သွားနေရတာပြောတော့ဒီကတော့ကိုနိုင်ငံမဟုတ်ဘူးဒါပေမဲ့လည်းကိုနိုင်ငံတပိုးပြီးလုံကြုံစိတ်ချရတဲ့နေရာဆိုတော့လည်းကိုကဒီရင်နှုတ်နိုင်လွတ်ကိုက်နိုင်ဖို့ပေါ့နော်အဲ့လိုခွင့်ရရဖို့တော့မျှော်လင့်တယ်ဟိုကိုနိုင်ငံရဲ့အချင်းတွေကတော့ဟိုဒီဥပဒေကိုပဲရှောင်လို့ပဲဖြစ်ဖြစ်မရှောင်လို့ပဲဖြစ်ဖြစ်ကိုယ်နိုင်ငံရဲ့အခြေအနေကဘလို့မှနေလို့မရတော့မလို့ကင်ခွင်းလန်းတွေလည်းနေပါတော်တော်လုံးကျုံစိတ်ချမှုကင်းမဲ့နေတဲ့နိုင်ငံမှာနေထားတတ်စာရင်တော့ဒီမှာတော့သူတို့သတ်မှတ်ထားတဲ့စီမင်းစည်းကမ်းပေါင်းတဲ့ကနေပြီးတော့ကိုနေနိုင်မယ်ဆိုရင်တော့ကိုယ့်အတွက်ကတော့စင်ပြေနိုင်မယ်လို့မျှော်လင့်တာပေါ့နော်ပြီးခဲ့တဲ့ဇွန်လ17ရက်ကထိုင်းအရှေ့ပိုင်းချွန်ပူရီခရိုင်ဗန်လမွန်မြို့နယ်ပတ္တယာကမ်းခြေဒေသမှာလဲမြန်မာအများစုပါပြီးအိန္ဒိယစတဲ့အိန္ဒိချင်းနိုင်ငံတချို့ကတရားမဝင်ရွှေပြောင်းအလို့သမားအယောက်80နီးပါးဖမ်းဆီးခံခဲ့ရပါတယ်။အဲ့ဒီတည်းမှာမှမြန်မာလူသမားအယောက်20ကျော်အထောက်အထားမရှိဘဲနေထိုင်လို့ဖမ်းဆီးခံခဲ့ရပါတယ်။မြန်မာလူသမားတွေဟာပတ္တယာကမ်းခြေမှာရှိတဲ့စားသောက်ဆိုင်နဲ့ကျုံရဂျပန်အလို့သမားဝင်ရောက်လုပ်ကိုင်သူတွေဖြစ်ကြပြီးသူတို့ဟာထိုင်းနိုင်ငံကိုတက်ခရိုင်မဲဆောက်တော်လန်ကနေတရားမဝင်ဝင်ရောက်ခဲ့ကမြန်မာပြည်ကစစ်ပွဲတွေနဲ့စစ်မှုထမ်းဥပဒေကြောင့်ရွှေ့ပြောင်းပြေးလာရသူတွေဖြစ်တယ်လို့ဆိုပါရယ်။အခုလိုပြည်တွင်းပဋိပက္ခမငြိမ်မသက်မှုတွေကြောင့်ထိုင်းနိုင်ငံတွင်းကိုအကြောင်းမျိုးမျိုးနဲ့ရောက်လာသူတွေကိုမြန်မာနိုင်ငံဘက်ပြန်ပို့ရဟာစိတ်မသက်သာစရာဖြစ်တယ်လို့အလို့သမားကြီးလှုပ်ဆောင်သူတွေကမှတ်ချက်ပေးပါရယ်။ရွှေရတာပဲဖြစ်ဖြစ်မရည်ပါတဲ့ဖြစ်ဖြစ်အရွယ်ကောင်းလူငယ်မောင်မယ်အမြောက်များပါဝင်တဲ့အတွက်မြန်မာနိုင်ငံရဲ့စစ်မှုထမ်းဥပဒေကိုတပတ်တလန်းနေပြီးတော့ထိုင်းနိုင်ငံကူညီပေးနေသလိုလိုတက်ရောက်စီပါရယ်။စိတ်မချစ်မရဲနဲ့ဘုံဝင်မကြဖြစ်မိပါတယ်လို့သတိပေးတင်တာကတော့မိမိမှာရှိတဲ့စာစာတာအထောက်အထားတွေရှိနေုံနဲ့ဝတ်ပါမဲ့ရှိနေုံနဲ့မပြီးသေးပါဘူးသတ်မှတ်ထားတဲ့အလုပ်ကြီးနေရာမှာပဲအလုပ်လုပ်ကြဖို့တဲ့ပြီးတော့စာစာတာအထောက်အထားမစုံလင်ဖြစ်တဲ့လူတွေကလည်းစာစာတာအထောက်အထားတွေလည်းပြည့်စုံအောင်လုပ်ပဲထိုင်းနိုင်ငံအတွင်းမှာတရားဝင် MOU လမ်းကြောင်းကနေလာရောက်ပေမဲ့လည်း MOU စာချုပ်အတိုင်းအလုပ်ကံတွေမတူညီတာလောက်ခလာစာပြပြဝဝမရတာတွေအလို့သမားတွေအများဆုံးကြုံနေရတယ်လို့ WAG မြန်မာလူသမားကွန်ညီဆောက်ရှောက်ရဲ့အဖွဲ့အစည်းကနေသိရပါဗျ။လောကကတွေမပေးတာတွေပေါ့။သူများများတွတ်ဆုံနေရတယ်ပေါ့နော်။ MOU တွေတရားဝင်တင်လိုက်တာပဲရှိတယ်။လေကြောင်းတွေကလေနဲ့တရားဝင်လာတော့ဒီထိုင်းထဲမှာလက်ရှိလုပ်ငန်းမပေးနိုင်ဘူး။အဲ့လိုမျိုးတွေဖြစ်နေရတယ်။ကျွန်တော်အနေနဲ့ပြောချင်တာဆိုရင်ပေါ့နော်ဒီပြောချင်တာတော့ကိုလုပ်ငန်းတစ်ခုကိုကထိုင်းနိုင်ငံမှာလည်းလုပ်တယ်ရှားပါတယ်ဆိုတော့လေအလုပ်တစ်ခုတစ်ခုကိုလည်းမကြောင်းဘူးတော့ကျွန်တော်အနေနဲ့တိုက်တွန်းချင်မှာနော်ကိုကဒီအလုပ်တစ်ခုရတာပြီဆိုရင်ကျွန်တော်နှီးပြီးတော့လုပ်ဒီလုပ်စီချင်တယ်ပေါ့နော်နောက်လုပ်တစ်ခုကြောင်းမယ်ဆိုရင်လည်းတည်တည်ချာချာတတိထွက်ဆိုင်ပိုင်းယူပြီးမှကြောင်းစီချင်တယ်ခင်ဗျာထိုင်းနိုင်ငံတွင်မှာအလုပ်သမားတွေဟာတရားဝင်နေထိုင်ခွင့်အထောက်ထားရဖို့အတွက်တစ်နှစ်ကိုအနည်းဆုံးဘန်းငွေ12,000ကနေအများဆုံးဘန်းငွေ18,000-20,000အထိမြန်မာငွေ30,000နီးပါးသုံးနေရပါတယ်အခုလိုကုန်ကြစည်မြန်မာမှုတွေကြောင့်အလို့သမားတွေဟာတရားမဝင်အထောက်ထားမဲ့အရေးအတွက်ပုံများလာပြီးအလို့သမားကြီးလှုပ်ရှားသူတွေကထိုင်းအစိုးရအလို့သမားဝန်ကြီးဌာနစီအထောက်ထားပြုလုပ်ခွင့်တွေတည်ထောင်လုပ်ပေးဖို့တောင်းဆိုထားပါတယ်ခင်ဗျာကျွန်တော်ဇွဲသစ်ပါနိုင်ငံသဘောတူစာချုပ် MOU စနစ်နဲ့လာရောက်လုပ်ကိုင်တဲ့မြန်မာအလို့သမား12ဦးအလို့သမားခွင့်ရချုပ်ဖောက်ခံရတယ်လို့ကာယကံရှင်အလို့သမားတွေစီကနေသိရပါတယ်မြန်မာအလို့သမားတွေဟာမြန်မာနိုင်ငံမှာရခတကုံကုမ္ပဏီနဲ့ချိတ်ဆက်ပြီးထိုင်းနိုင်ငံပထုံဌာနီခရိုင်လာလုကာမြို့ရှိ KN Group Engineering Limited Partnership ကုမ္ပဏီမှာအလုပ်လုပ်ကိုင်ဖို့နှစ်နှစ်စာချုပ်ချုပ်ဆိုခဲ့ပါတယ်။ KN Group တထေကမြန်မာလူသမားတွေကို12ရက်တာအလုပ်ဆင်းခွင့်ပေးပြီးလောကမရှင်ပေပဲနွန်းထပ်ပူလီတလိချမ်းရှိဝူရဖွန်ကုမ္ပဏီကိုပြောင်းရွှေ့ပေးခဲ့ပြီးအဲ့ဒီလုပ်ငန်းခွင့်မှာတလနေပါစာလောက်ခလာစာမရှင်ပေဘူးလို့
လိုက်ကန်ရှိလို့သမားတွေကပြောပါတယ်တတိကမြန်မာလူသမား12ဦးကိုပထမလုပ်ငန်းခွင်နဲ့ဒုတိယလုပ်ငန်းခွင်လောကပေါင်းဘက်ငွေ9000ကျော်ပေးဆောင်ရမယ်လို့ကိုင်ကန်ရှင်လူသမားတွေကပြောပါတယ်လူသမားကွန်ကြီးဆောက်ရှောက်ရဲ့အဖွဲ့ WAG ကကိုမုံနိုင်ကဒီကိစ္စနဲ့ပတ်သက်ပြီးထိုင်းအနာပိုင်းတွေကိုတိုင်ထားတယ်လို့ပြောပါတယ်မြန်မာပြည်ကနေထိုင်းနိုင်ငံကို MOU စနစ်နဲ့အလုပ်လုပ်ကိုင်မဲ့မြန်မာနိုင်ငံသားတွေအနေနဲ့အမခံမှုရှိပြီးယုံကြည်စိတ်ချရတဲ့ agency နဲ့စာချုပ်ချုပ်ပြီးလာရောက်အလုပ်လုပ်ကိုင်ကြဖို့ကိုလည်းလူသမားကွန်ကြီးဆောက်ရှောက်ရဲ့အဖွဲ့ကတိုက်တွန်းထားပါတယ်ခင်ဗျာ DPP ရုပ်မြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုရှုစားခဲ့ရတာပါကျွန်တော်ကတော့ဇွဲသစ်ပါကျေးဇူးတင်ပါတယ်ခင်ဗျာ